မင်္ဂလာပါကျွန်တော်အခုခေါင်းစဉ်ပေးထားတာက mind blowing ပါ mind blowing ဆိုတာကျွန်တော်တို့ဒီဘာသာပြန်ကြည့်မယ်ဆိုရင်ဒီဦးနောက်ကိုဒီစိတ်ကိုစဉ်းစားပြီးတော့ကျွန်တော်တို့ဒါစဉ်းစားစိတ်ကူးဖော်တာပေါ့အဲ့ဒါကိုပြောချင်တာပါအံပွေတဲ့ဖြစ်တော့လက်ဖြားခါလောက်တော့ပေါ့ဒီလက်ဖြားခါလောက်တဲ့အတွေ့အခေါ်တွေကိုပြောချင်တာပါမိုင်းဘလိုရင်းလောက်တာပါဒါအုံနောက်နဲ့ပတ်သက်ရင်ဒါမိုင်းကလည်းဒါညံလို့လည်းပြောပါတယ်လူတွေစိတ်ကူးတွေစိတ်ကူးစိတ်ညံတွေကိုဒါမိုင်းလို့လည်းသုံးပါတယ်အဲ့တော့ဒီမိုင်းနဲ့ပတ်သက်ပြီးအများကြီးရှိတဲ့ထဲမှာဒါလူတွေရဲ့စိတ်ကူးစိတ်တန်းညံတွေကိုပြောချင်တာပါအားလုံးမင်္ဂလာပါကျွန်တော်ညီလာခံကတော့ဆက်လက်ကျင်းပသွားပါတယ်စောစောဆိုရင်ပဲဒီသမ္မတဂျိုးဘိုင်ဒန်ကညီလာခံကဒီ site အခမ်းအနားတစ်ခုဖြစ်တဲ့ဒီမီတိန်းတံငွေတွေရှင်းချတဲ့သဘောညီစာချုပ်ကိုနိုင်ငံပေါင်း100ကျော်ကလက်မှတ်ထိုးပါပြီတဲ့2030မှာကမ္ဘာကြီးမှာမီတိန်းထုတ်လုပ်မှု40ရာခိုင်နှုန်းရောကျသွားဖို့သူတို့လုပ်နေပါပြီပေါ့အဲ့ဒါကို EU ကဒီ President နဲ့ဒီသမ္မတဂျိုးဘိုင်ဒန်ကစောစောအမိန့်ကုန်ပြောသွားပါတယ်ကဲညီလာခံမှာလည်းဒီ Charles မင်းသားကိုသူ့ရဲ့သား William ကိုပြီးတော့ဒီအားလုံးတို့ပြောဆိုနေကြပါတယ်။ Tony လေကောင်ရဲ့ညီလကံပြင်ပဒီ Glasgow မြို့လေကောင်မှလည်း JP Morgan ဆိုတဲ့ဒီရင်းမြှုပ်နှံမှုရုံးရှိမှဆန္ဒပြနေကြပါတယ်။ပြောချင်တာကဒီ6နှစ်အတွင်းမှာပြည်သူသဘောတူညီချက်လုပ်ပြီးတဲ့အချိန်မှာအဲ့ဒီ JP Morgan အဲ့ဒီရင်းမြှုပ်နှံမှုကမ္ဘာကုမ္ပဏီကြီးအမေရိကန်ကုမ္ပဏီကြီးကကနာရောရင်းနဲ့သဘာဝပတ်သက်နဲ့ပတ်သက်ပြီးတော့5 trillion ဘူးရင်းနှီးမြှုပ်နှံမှုစာချုပ်တွေချုပ်နေတယ်။အဲ့တော့အဲ့ဒါကြီးကယူသက်မှုတွေပဲပေါ့။အော်ကမ္ဘာကြီးကဒီကာဗွန်အစိမ့်ငွေတွေရှော့ချဖို့ပြောနေတဲ့အချိန်မှာဒီရင်းနှီးမြှုပ်နှံမှုကုမ္ပဏီကြီးတွေပေါ့ JP Morgan တို့လိုကုမ္ပဏီကြီးတွေက5 trillion ဘူးရင်းနှီးမြှုပ်နှံမှုစာချုပ်အသစ်တွေဆက်ပြီးတော့ရင်းနှီးမြှုပ်နှံမှုအသစ်တွေပေါ့။အဲ့ဒါတွေဆက်လုပ်နေတယ်ဆိုတဲ့အကြောင်းနဲ့ဆန္ဒပြနေတာလေဒီကမ္ဘာကြီးမှာလည်းဆက်ဖြစ်နေတာပါ။အဲ့ဒါလေးတွေကိုကျွန်တော်စောစောကလည်း Facebook မှာတင်ပြပေးပါတယ်ညီလာခံကဆက်ပြင်နေပါတယ်ဒါညီလာခံ site line မှာဒါအားလုံးသိတဲ့အတိုင်းပဲဒီကမ္ဘာကောင်းဆောင်ပြီးအသီးသီးကညီလာခံပေးမှမှာသူတို့ညီလာဆန်ဒီအခမ်းအနားတွေအများကြီးပေါ့အခမ်းအနားတွေအများကြီးဆွေးနွေးပွဲတွေနိုင်ငံကိုစားပြုပြီးကောင်းဆောင်ပြီးအစိုးရအဖွဲ့တွေတော့အရေးပွဲအဖွဲ့စည်းတွေသိပ္ပံပညာရှင်တွေတကမ္ဘာလုံးကပညာရှင်တွေလေအများကြီးအခမ်းအနားပေါင်းများများစွာနေသူတို့အစည်းအဝေးခမ်းအနားတွေတစ်ခုပြီးတစ်ခုကနေဆွေးနွေးပွဲတွေလုပ်နေကြပါတယ်အဲ့ဒီထဲမှာမှဒီဒီ Amazon တထေးကြီးမဆာကျော်ဘုတ်လာသူနာမည်ကအဲသူလည်းရောက်နေပါတယ်သူလည်းဒီအခမ်းအနားတွေမှာတက်နေပါတယ်ဂျွန်လီကောင်ပဲဒီ Microsoft တထေးကြီးလည်းရောက်နေပါတယ်အများကြီးပဲသူတို့ဒီကဘာကြီးနဲ့ပတ်သက်တဲ့ကိစ္စကိုဆွေးနွေးနေကြတယ်ပြောဆိုနေကြတယ်ဒီအခမ်းအနားတွေလုပ်နေကြတယ်ပေါ့အဲ့တော့အားလုံးဒီ mind blow ရင်မယ်သူတို့အုံနောက်တွေကိုအသုံးချပြီးတော့မဖြစ်နိုင်တဲ့ကိစ္စတခုကိုဘယ်လိုဖြစ်အောင်လုပ်မလဲတခါတို့ဒီအိန္ဒိယနိုင်ငံကလကတာကိုပြလိုက်တယ်ပေါ့နော်ကလကတာကိုပြလောက်တယ်ကလကတာမှာအခုကျွန်တော်တို့လက်ဖက်ရည်လမ်းပီးလက်ဖက်ရည်ဆိုင်နေရစားတောက်မီးသွေးတွေနဲ့အခုဒီလက်ဖက်ရည်ဖြိုနေတာကိုပြနေတော့မယ်မီးသွေးတွေသုံးနေရတော့မယ်အဲတော့မနေ့ကမစားပူဒီက2090မှာအိန္ဒိယနိုင်ငံမှာဒါရှော့ချဖို့ပြောနေအိန္ဒိယနိုင်ငံအနေနဲ့ကယခုဒီကျွန်တော်ထမင်းချက်တာတောင်ထင်းမီးတွေမီးသွေးတွေနဲ့ချက်နေရတာဖြစ်တဲ့တွေ့ဒီဥစ္စာကြီးအကောင့်တွေဖော်နိုင်မဖော်နိုင်ပေါ့ဒါမျိုးတွေလည်းတို့ဒါသတင်းမီဒီယာတွေကနှီးမျိုးစုံနဲ့ပက်ပေါင်းစုံကတင်ပြပေးနေတာပေါ့အဲ့တော့မနေ့ကကျွန်တော်ပြောတဲ့အတိုင်းပဲဒီနေ့ကကျွန်တော်ဒီစိတ်ပိုင်းဆိုင်ရာညံနဲ့ပတ်သက်တဲ့ကိစ္စတွေကိုပဲဦးစားပေးပြောချင်တာပါကျွန်တော်တို့ဒီပုံမှန်စိတ်နေစိတ်ထားရဒီဒေါ်လာရေးဒီအောင်မြင်တယ်ဒီနေ့လည်းအောင်မြင်တယ်နိုင်လည်းနိုင်မှာဘာဖြစ်လို့လဲကျွန်တော်တို့ဒီအမှန်တရားပဲကရက်တည်လို့အမှန်ကိုပြောတဲ့စနစ်ကမှန်တယ်အမှန်ဒီအမြဲတမ်းနိုင်တယ်ဓမ္မဒီအမြဲတမ်းနိုင်တယ်ဒါပေမဲ့အဲ့ဒီကိုဆုံးဖြတ်တဲ့နေရာမှာအဲ့ဓမ္မကိုနိုင်နေတဲ့ပြည်သူတွေနိုင်နေတဲ့နေရာကိုအတင်းကျပ်လူယူထားတဲ့လူကရှိတဲ့အတွက်ကျွန်တော်တို့ကရှုံးတယ်လို့ထင်ရတာအမှန်ကမြန်မာနိုင်ငံကငကိုတည်းနိုင်နေပြီသား1962ခုတည်းနိုင်နေပြီသားပြောချင်တာကပြည်သူတွေကဒီအာဏာရှင်စနစ်ကိုကြိုက်ကိုမကြိုက်ဘူး
ဒါပေမဲ့1962ခုနှစ်မှာတော့ပြည်သူ50ခန်းလုံးလိုက်ကပဲမကြိုက်ပဲဖြစ်ရင်ဖြစ်မှာပေါ့နော်50ခန်းလုံးတော့ကြိုက်နေမှာပေါ့1988တခါကျတော့ပြည်သူ60 80ခန်းလုံးမကြိုက်တော့ဘူး40 30ခန်းလုံးတော့ကြံခဲ့တာပေါ့2030ကျတော့ပြည်သူတွေက80ခန်းလုံးတော့အနာရှင်ကိုမကြိုက်တော့ဘူး20ခန်းလုံးတော့ပဲကြိုက်တော့မယ်ဦး2021မှာကျတော့ပြည်သူတွေ90ခန်းလုံးတော့အနာရှင်စနစ်ကိုမကြိုက်ဘူးအမှန်ဘက်ကရက်တည်လိုက်ပြီ100ခန်းလုံးတော့ပဲကြံလာအဲ့တော့ဒါပေမဲ့အဲ့ဒီ100ခန်းလုံးကလည်းနိုင်ငံမှာရှိတဲ့ဓနာတွေအားလုံးကိုသိမ်းယူတာလားနိုင်ငံမှာရှိတဲ့အာဏာတွေအားလုံးကိုရယူတာလားနိုင်ငံမှာရှိတဲ့ပြည်သူတွေကိုဖမ်းနိုင်စည်းနေတဲ့ဒီစီးပွားရေးအပြောင်းအလဲလုပ်နိုင်တဲ့ဟာတွေအားလုံးကိုယူထားတာဒါကြောင့်ဒါပေမဲ့သေချာတစ်ခုကကျွန်တော်တို့ပြည်သူတွေကနိုင်နေပြီသားဒါကိုကျွန်တော်ဆိုလိုချင်တာကျွန်တော်တို့တစ်ခါမှမရှုံးခဲ့ဘူးခင်ဗျာဟာလိုင်ဝင်းရေးမင်းအယူစကားပြောတယ်ကျွန်တော်အယူစကားပြောတာမဟုတ်အမှန်ပြောတာကျွန်တော်တို့ဒီနိုင်နေပြီသားဒါပေမဲ့ကျွန်တော်တို့နိုင်နေတာကိုတက်ပြီးတော့အောင်လန်လွတ်ထူပြီးတော့အောင်လန်တက်ထူနေတာကကျွန်တော်တို့မကြိုက်တဲ့လူတွေကအောင်လန်တက်ထူနေတာဆိုလိုချင်တာကကျွန်တော်တို့ကနိုင်နေပြီသားမိုင်းရပြောရင်စိတ်ရပြောရင်အငင်းနိုင်နေပြီသားဒါပေမဲ့အဲ့ဒီနိုင်နေတဲ့အနေအထားကိုလက်တွေ physically ရအတင်းအကျက်မင်းတို့မနိုင်ဘူးငါတို့ပဲနိုင်တယ်မင်းတို့ငါတို့ပြောတာကိုလုပ်ရမယ်ဆိုပြီးတော့အတင်းအကျပ်လက်နက်နေနဲ့အတင်းအကျပ်လုပ်နေတာပဲရှိတယ်။ဒါပေမဲ့သူတို့ဒီငကူတဲ့ရှုံးနေပြီလားအတင်းအကျပ်ယူလာတဲ့ရှုံးနေတာပေါ့။အပြည့်ရတာပဲလေ။အတင်းအကျပ်ယူတဲ့ရရှုံးနေတာပဲ။အဲ့တော့ကျွန်တော်တို့ကနိုင်နေပြီသားကိစ္စတစ်ခုကိုဘာဖြစ်လို့ကျွန်တော်တို့ဒီနီးမှလမ်းမှန်နဲ့ဆက်မသွားရမှာလဲ။ကျွန်တော်တို့ဒီ principle တွေမူတွေနဲ့ဆက်ပြီးကိုရက်တည်ရမှာ။ကျွန်တော်နိုင်နေပြီသားကိစ္စတခုကိုသူတို့ကိုဆဲဆိုနေစရာဘာမှအကြောင်းမရှိဘူးသူတို့ကိုရိုင်းဆိုင်ပြောနေစရာမရှိဘူးပြောနေတာကသူတို့တွေကနတုံးကရှုံးနေတဲ့လူတွေရဲ့ပြောချင်တဲ့စကားကိုကျွန်တော်တို့ကပြောပြနေတယ်လို့ဖြစ်နေတာပြောချင်တာကဒီလူတစုကိုစီယုံဖို့အတွက်လားကျွန်တော်တို့အဲ့လောက်ဆဲစရာအကြောင်းမရှိဘူးအဲ့ဒီလူတစုသူတို့ပြောနေတဲ့လူတွေကိုယ်တိုင်ကသူတို့မှားနေတယ်ဆိုတာသိတယ်ဘာဖြစ်လို့လဲသူတို့ကိုယ်တိုင်လုံနေတာလीမိမိကိုမိမိပဲကြည့်ပစ္စည်းတခုကိုတွေ့တယ်ဒါငငယ်တော့ပါဗျာဒါလူတိုင်းလုပ်ပြပါလားကျွန်တော်လည်းလုပ်ပြပါပါပဲမိဘပတ်ဆိုင်ကိုပထားတိုင်းတွေ့အဲ့ဒါကောက်တယ်လျက်သွားတာပဲလေဘာလို့လဲဖိတ်တောက်ချင်တာကိုဒါမိဘပတ်ဆိုင်ကြတော့ခိုးတယ်လို့မဟုတ်ပါဘူးဒါမိဘပတ်ဆိုင်ယူတာပေါ့အလွဲသုံးစားလုပ်တာပေါ့နောက်ဘုရားလေအမေမဟုတ်ဘူးပေးတာနေတယ်ဆိုအတင်းကျက်တောင်းတာပဲလေဒါပေမဲ့ကိုယ်စိတ်ထဲမှာသိတယ်အဲ့ဒါမဟုတ်ဘူးဆိုတာမမှန်ဘူးဆိုတာလူတိုင်းသိတယ်သူများပစ္စည်းယူလိုက်မယ်မသိပဲယူတာကြီးမမှန်ဘူးဆိုတာအဲ့ဒီကျူးလွန်တဲ့လူတွေကိုတိုင်ကျွန်တော်ကိုတိုင်ကစားသည်အဲ့ဒါမမှန်ဘူးမိဘစီကကြီးပြူတောင်းအောင်မှာမိဘပေးသလောက်ပဲယူအောင်မှာမိဘတို့ထားထားတဲ့ပက်ဆံကိုမယူအောင်မနှက်ရဘူးဥပမာပြောပြချင်းလားကျွန်တော်ငငယ်တော့ဆိုရင်အဖွားအိမ်ကိုသွားဘူးတယ်အဖွားကဈေးရောင်းတာပေါ့နော်ရွာဈေးပေါ့အဲ့တော့အိမ်ကကြမ်းနေရှိတဲ့ခါကျတော့ပက်ဆံတွေအဖွားကပဲပြစ်ချတာလားကျွန်တော်တို့ပဲယူသေးသေးလို့လှုပ်တာလားမသိဘူးညနေကြရင်ကျွန်တော်တို့ညကြရင်ကျွန်တော်တို့အမှနွေရာသီသွားပြီဆိုရင်ဒီအိမ်အောက်အတင်းဝင်ပြီးအဲ့ဒီပတ်စံတွေငါးပြားစီတွေဆယ်ပြားစီသွားကောက်ကြတာအမှန်ကတော့ကိုတိတယ်ရတာမမှန်ဘူးဆိုတာဆိုလိုချင်တာကမိမိရဲ့ mindset ကိုယ်တိုင်ကမိမိလုပ်နေတာမှန်လားမှားလားမိမိကိုယ်တိုင်သိတယ်မှားတဲ့လူကမှားနေမှာလေအဲ့ဒီမှားတဲ့လူတွေကိုမှန်အောင်လာဖို့အတွက်ဆဲဆိုပြီးတော့ရဲဆိုင်ပြောပြီးစီးယုံစရာကိုအကြောင်းမရှိဘူးအဲ့ဒါဒီမှန်ကန်တဲ့လမ်းကြောင်းမဟုတ်ဘူးပြောချင်တာကပြည်သူတွေအားလုံးရိုင်းသွားအောင်ပြည်သူတွေအားလုံးအခုလိုဆဲဆိုပြောသူတို့တမေဖန်တီးတာအဲ့ဒါမှသူတို့ဒီအဲ့လိုအဲ့ဒီပတ်ဝန်းကျင်ကြီးကိုဖန်တီးပြီးတော့ပြည်သူတွေကိုအစိတ်စိတ်မှမှာခွဲပြီးတော့ပြည်သူတွေဟာသူတို့ပါပဲအုပ်ချုပ်လို့ရမယ်ဆိုတဲ့ပုံစံနဲ့သွားခြင်းနဲ့ mindset ကျွန်တော်တို့ဒီတော့ရှော့နိုင်နေပြီသားအငြင်းနိုင်နေတာဘာစိတ်ပိုင်းဆိုင်ရာအမှန်တရားပဲကဒါမဲ့အဲ့ဒီကျွန်တော်နိုင်တဲ့အမှန်တရားကိုသူတို့ကပြောကျင်တာကချန်ပီယံမဟုတ်ပဲအတင်းချန်ပီယံလာလူနေတာအချက်ပြန်အတုတွေပုံနေတာဘာနဲ့လူထားလဲအာနာနဲ့လူထားတာအဲ့တော့ကျွန်တော်တို့ဒီမှန်မှန်ကန်ကန်လမ်းနဲ့ပဲသွားရဲဆိုရင်ကျွန်တော်တို့ဒီနိုင်ကိုနိုင်ပါချိတ်ချောက်လဲနိုင်ဦးမှာအဲ့တော့ကော့စ်အန်ဘက်ကော့စ်အန်ဘက်နဖစ်လို့ခေါ်တယ်ပေးဆက်အမယ်တန်ဖိုးနဲ့ရမယ်အကျိုးကျေးဇူးကိုကျွန်တော်ဒီဘဲလန်ချင့်ချိန်ဖို့လိုရတယ်ခင်ဗျာဒါကိုကျွန်တော်ကမိမောင်းထုတ်ပြခြင်းလားအဲ့တော့
ပြည်သူတွေအားလုံးဒီဒါပြည်သူစန္ဒဖြစ်တဲ့အတွက်ပြည်သူတွေအားလုံးဒီအမြဲတမ်းမိမိစန္ဒကိုဖော်ထုတ်နေရမှာဘာလို့လဲကျွန်တော်တို့ဒီပြည်သူအုပ်ချုပ်ရေးကိုယုံကြည်တာပြည်သူရဲ့စန္ဒကိုကျွန်တော်တို့ကယုံကြည်တာအဲ့ဒါကိုလည်းခွင့်ပြုရမယ်ခွင့်မပြုတာကသူတို့မှားနေလို့သူတို့ခွင့်မပြုရတာအဲ့တော့ကျွန်တော်တို့ပြည်သူစန္ဒကိုသွားမှာဆိုတဲ့နေရာမှာနီလမျိုးစုံနဲ့သွားလို့ရတယ်အခုကျွန်တော်ပြောသလိုပဲသစ်ပင်ဆိုင်တဲ့ကံပိတ်လုပ်ပေးပါဒါဒီကဘာနဲ့ခြည်တယ်ကျွန်တော်တို့ inline ပေါ့ကဘာနဲ့ခြည်တဲ့ဒီဒီနေ့ဒီ COP 26ကိုကျွန်တော်တို့နိုင်ငံကလည်းမြန်မာနိုင်ငံနိုင်ငံသားတွေအားပေးတယ်ဆိုတဲ့သစ်ပင်ဆိုင်တယ်ဒုသောအဲ့ဒါကမိမိစန္ဒကိုလုံးဝအကြမ်းဖက်မှုမပါပဲရုံရင်းစံကားမရှိပဲစန္ဒပေါ်ထုတ်တာအဲ့မဲ့မိုးလိုပေါက်လာတဲ့အခါမှာကတော့ကလက်နဲ့ကင်လာပြီဆိုရင်အဲ့ဒါဒီပြည်သူစန္ဒတွေလွတ်ချင်တာလွတ်လို့မရတော့ဘူးလက်နဲ့ကင်များလိုက်နာရမယ်စီမင်းစည်းကမ်းတွေနိုင်ငံတကာမှာရှိပြီးသားအဲ့ဒီလက်နဲ့ကင်များလိုက်နာရမယ်စီမင်းစည်းကမ်းများတိုင်းသွားမှသာလင်ကျွန်တော်တို့ဒီမှန်ကန်သောလမ်းကြောင်းနဲ့ကိုယ်တိုင်နေတဲ့အနိုင်တရားတွေအနိုင်ရရမှာတို့မှာကိုကမှန်နေရသားနဲ့အနိုင်ကြည့်ရသားနဲ့နေကိုလီမမြုံလင်းတာတွေဖြစ်သွားနိုင်တယ်ဒါကိုဆိုလိုချင်တာမမငငံသွားဖို့လိုအပ်တယ်ပြောချင်တာကလက်နဲ့ကန်ရဲ့သဘောတရားဒီလက်နဲ့နဲ့ချင်းချောက်အနိုင်ယူခြင်းအမြင်မတူတဲ့လူများကိုလှုပ်ခြင်းဘလို့ပဲဖြစ်ဖြစ်ကဘာကလက်ခံသလားမြန်မာကလက်ခံသလားကဘာတရားစီရင်လားလက်ခံသလားဆိုတာကိုသေချာထည့်စဉ်းစားဖို့လိုအပ်တယ်လှုပ်ရင်းလှုပ်ရင်းနဲ့ဒါတရားအလုံးဒီလုံနေကြခဏကျွန်တော်ပြောသလိုဒီဆဲဆိုတာလိုလိုပုံမှန်ဖြစ်သွားတဲ့ဟာမျိုးဖြစ်သွားမှာကိုစိုးရင်ရတယ်အထူးသတိထားဖို့လိုအပ်တယ်။ဒါကြောင့် NUG အနေနဲ့ NUG ရဲ့အစိုးရအောက်ကနေပြီးတော့ကာကွယ်ရေးဝန်ကြီးဌာနအောက်ကနေပြီးတော့နိုင်ငံရဲ့တရားဝင်လက်နက်ကိုင်အဖွဲ့အစည်းဖြစ်တဲ့ PDF ဆိုတဲ့အောက်ကနေပြီးတော့စီမင်းစည်းကမ်းလက်နက်ကိုင်များရဲ့လိုက်နာရမယ့်စီမင်းစည်းကမ်းဥပဒေသားများနဲ့အညီစစ်ဆင်ရေးများကိုတွားရမယ်ဆိုတဲ့ကုတ်တော်ကွန်တက်များနဲ့အတီးတွားဖို့လိုအပ်တယ်။ပြောချင်တာကခဏတော့ဆန္ဒပြတာလက်နက်မပါဘဲဆန္ဒပြခြင်းတဘောရောတော့ကြည့်ဒီလူတိုင်းလုပ်ခွင့်ရှိတယ်လက်နက်ကင်ခြင်းကကြတော့ကိုယ်တဘောနဲ့ကိုထင်ရလို့လို့မရဘူးစီမင်းရှိတယ်စီကံရှိတယ်ပြောချင်တာက emotional စိတ်ကိုလှူလိုက်လို့လို့မရဘူးရလာမဲ့ဆိုးကျိုးတွေနဲ့ရလာမဲ့ကောင်းကျိုးတွေကိုတရားစင်စားချင်းချင်းဖို့လိုအပ်တယ်ဒါကိုကျွန်တော်ကဒီနေ့ mindset အနေနဲ့ mind blowing ကိုပြောချင်တာကျွန်တော်တို့ဒီအုံနောက်ကိုသုံးရမှာသူရဲ့စီးပွားရေးလုပ်ငန်းကိုထိခိုက်အောင်လုပ်တာ ਨੇ သူရဲ့စီးပွားရေးလုပ်ငန်းမှာအများပြည်သူသုံးဆွဲနေတဲ့ရင်ကိုမိရှုခြင်းများမလုပ်ရပါဒါမဲ့ကျွန်တော်တို့လုံးမှာလည်းမဟုတ်ပါဘူးသူတို့ဘက်ကပဲလုံးမှာပါဒါမဲ့ဒါမျိုးတွေအားလုံးကိုရှောင်ကြဉ်ရမှာမနေ့ကကျွန်တော်ထောက်ပြသလိုအမေရိကန်နိုင်ငံတော်ကဘာမှာအဲ့ဒါမျိုးတွေသူတို့ဒရုန်းနဲ့လုပ်တဲ့အချိန်မှာအထူးသတိထားနေတာတော့ခဏခဏအဆူဆွဲခံရတယ်ဒါအဲ့ဒါညင်းလို့မရဘူးအဲ့တော့အဲ့ဒါများအားလုံးကိုထောက်ခံနေတဲ့လူတွေအားပေးနေတဲ့လူတွေကူညီနေတဲ့လူတွေအထူးစဉ်းစားဖို့လိုအပ်တဲ့တစ်ချက်ဒီကျွန်တော်တို့ဒီ NUG လက်ခံကမခက်ခံမြန်မာနိုင်ငံကိုဥဆောင်နေတာအစိုးရတစ်ဖွဲ့ဖြစ်တဲ့အတွက်အဲ့ဒီအစိုးရဖွဲ့အောက်မှာကျွန်တော်တို့စီးလုံးညီညွတ်စွာနဲ့တိုင်းရင်းသားတွေပါပါမှာ NUG အစိုးရအောက်ကနေပြီးတော့ကျွန်တော်တို့ဒီတမိုးအောက်ထဲမှာမိမိရဲ့ခံစားချက်တွေကိုခဏဘေးဖယ်ထားပြီးစူးစီးစွာနဲ့စီးစနစ်တကျသွားမှသာလင်မှန်ကန်တဲ့လမ်းကြောင်းကိုသွားတဲ့အတွက်ဒီနေ့ကျွန်တော်တို့အဲ့ဒီအတွက်တမနာဂျိုးဘိုင်ဒန်တောင်းပန်ရသလိုတောင်းပန်ဖို့မလိုဘူးဖြစ်သွားမှာ။ဒါကိုကျွန်တော်ဆိုလိုချင်တာ။အဲ့တော့ကျွန်တော်တို့ဒီနိုင်နေပြီသားခင်ဗျာ။ဒါဒီနေ့ကျွန်တော်ဒါလေးကိုပဲအဓိကမှရှင်းပြောချင်တာ။ငကူရဲနိုင်နေတာ။သူတို့ဒီငကူရဲရှုံးနေတာ။ခဏလေးနော်။sorry ပါဒီဘုံကကျွန်တော်ကြိုက်လို့ရှိလို့ဆိုလိုချင်တာကဆိုလိုချင်တာကကျွန်တော်တို့ဒီနိုင်နေပြီလားကျွန်တော်တို့ဒီအောင်ပွဲလက်ခံမှာဖြစ်ပြီလားကျွန်တ
ကျွန်တော်တို့သွားနေတဲ့လမ်းကြောင်းဒီစိတ်ရှိဖို့ပဲလိုတာစိတ်မရှိတဲ့အခါမျိုးနဲ့သွားလိုက်တဲ့အခါမှာကျွန်တော်တို့ဒီအနောက်ရှက်တွေဖြစ်သွားနိုင်တာဒါကိုဆိုလိုချင်တာနိုင်ငံတကာကသွားနေတဲ့လမ်းကြောင်းယနေ့ကမ္ဘာကြီးကသွားနေတဲ့လမ်းကြောင်းဒီနေ့ကမ္ဘာခေါင်းဆောင်တွေအားလုံးမြန်မာပြည်ကယက်တီနေတာ NGO ကိုယက်တီနေတာတောက်လျှောက်လဲယက်တီမှာမြန်မာပြည်သူများကယက်တီမှာအခုလိုပဲဒီ COP 26ကိစ္စမှာလိုပဲဖြစ်ချင်တဲ့ UA ချက်ကိုတချို့လိုက်နာတာရှိတယ်မလိုက်နာတဲ့ညင်းတဲ့လူတွေဒါပေမဲ့သူတို့ပဲနှိမ့်နိုင်ပြီးသွားနေတဲ့နေရာမှာကျွန်တော်တို့ဒီမှန်မှန်ကန်ကန်လမ်းကြောင်းပေါ်နေဗမာလိုပြောရင် on the elephant စင်ပေါ်မှာရှိနေတာကိုယ်စင်ပေါ်မှာရှိနေတာဟာကိုယ့်အကကိုဆွဲမချဖို့ပဲလိုအပ်တာကိုဒီစင်ပေါ်ရောက်နေပြီတဘာဝပေါ့တဘာဝတိုက်ထားတာပါအဲ့တော့ပြောချင်တာကကျွန်တော်တို့နိုင်ခြင်းနဲ့နိုင်လဲနိုင်နေပြီတကယ်လဲနိုင်မှာသို့တော့ကျွန်တော်ကလည်းပြောသလိုနီးမှန်လမ်းမှန်နေနဲ့သွားဖို့လိုအပ်ပါလေအဲ့ဒါလေးကိုပဲကျွန်တော်ဒီနေ့အဓိကမိုင်းဘလိုရင်အဓိကကျွန်တော်တို့သွားမှာဒီမိုင်းဘလိုရင်ပါမိမိစိတ်ကူးစိတ်တမ်းများကိုမှန်ကန်တဲ့စံ value principle ပေါ်ကနေကျွန်တော်တို့ရက်တည်ကြမယ်ဒါပေမဲ့အခုမေသူကူမှဒီကျွန်တော်ရှစ်တန်းမှာရောက်နေတဲ့လူများအားလုံးကိုလည်းမှန်ကန်တဲ့လမ်းကြောင်းကိုပဲသွားစီခြင်းနဲ့မှန်ကန်တဲ့လမ်းကြောင်းပဲသွားနေလို့လည်းယုံကြည်တယ်အဲ့ဒီမတရားဥပဒေပြင်ပကနေဖြစ်နေတဲ့ကိစ္စရင်းများအားလုံးဒီကျွန်တော်တို့လူတွေလုံနေတာမဟုတ်ဘူးသူတို့ဘက်ကကျွန်တော်တို့ထဲမှာစိတ်ဝင်ပြီးတော့ကျွန်တော်တို့ကိုဒီဘယ်လိုပြောမလဲနာမည်ဖြတ်ဖို့အတွက်လုံနေတဲ့လူတွေလို့ပဲကျွန်တော်တို့ကယူဆရမယ်လက်ခံတယ်အဲ့တော့ကျွန်တော်တို့လူများဒီဘတော်မှဒါမျိုးပြည်သူကိုထိခိုက်နေတာကိုဘတော်မှလုံမှလည်းမဟုတ်ဘူးလုံမှလည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီမှန်ကန်တဲ့လမ်းကြောင်းကနေပြီးတော့မှန်ကန်ကန်သွားရင်ကျွန်တော်တို့ဒီနိုင်နေပြီးသားဖြစ်တဲ့အတွက်တကယ်နိုင်မှာမဆာရီချစ်ဒီနေ့လာတဲ့ရီချစ်စင်ကိစ္စကလည်းသူတို့ကိစ္စသူတို့လို့မှာကျွန်တော်တို့အမေရိကန်ကိုလည်းစိတ်ပြဘာမှစိတ်ပြစမ်းသူတို့လို့သူတို့လို့မှာသူတို့ကိုယ်နဲ့နားလေတယ်ပြောချင်တာကကျွန်တော်တို့တိတာနဲ့မတိတာတွေအများကြီးရှိတယ်ဒါပေမဲ့မဆာရီချစ်စင်နဲ့ကလည်းမြန်မာနိုင်ငံပြည်သူများပဲ NUG ဘက်ကကျွန်တော်တို့ဘက်ကပဲရက်တည်နေဆိုတော့သူ့ရဲ့တမိုင်းကြောင်တစ်လျှောက်လို့ပြထားပြီးသားသူဒီမှန်ကန်တဲ့ဘက်ကပဲယက်တီတာဒီတော့ကျွန်တော်တို့ဘာမှဝေဖန်စရာအကြောင်းမရှိဘူးသူ့လို့သူလုပ်မယ်ကျွန်တော်တို့ကလည်းကျွန်တော်တို့အလုပ်ဖြစ်တဲ့အတွက်မှန်ကန်ကန်လမ်းကြောင်းကနေပြည်သူတွေကနေပြီးတော့ကနာ mindset တွေကနာတော့ mind blowing တွေလုပ်ပြီးတော့ကျွန်တော်တို့ဒီသူတို့နဲ့သာတဲ့အုံနောက်တွေရှိတယ်အဲ့ဒီအုံနောက်ကနေတစ်ဆင့်ကျွန်တော်တို့ဒီအနိုင်ယူပြီးသွားမယ်ဆိုတာကိုကျွန်တော်ဒီနေ့အဓိကမိမောင်းထူပြလာရရင်အားလုံးမင်္ဂလာပါကျွန်တော်ကနာတော့လည်း Facebook မှာလည်း like လွှင့်ထားတာဖြစ်တဲ့အတွက်အားလုံးမင်္ဂလာပါ UK ပါလီမန်က UK အစိုးရကိုမှပြနောက်ထပ်လူမျိုးတို့မသက်ရအောင်ရည်ယူခိုင်းတယ်ကောင်းပါဘူးအမလုံးအမတန်ကောင်းပါလေအလုံးအမတန်ကောင်းတဲ့သတင်းပါအဲ့တော့ပြောချင်တာကကျွန်တော်တို့အများကြီးလာမှာပါအများကြီးလာမှာပါအဲ့တော့ကျွန်တော်တို့ဒီမှန်နေတယ်လမ်းကြောင်းမှန်ရောက်နေတယ်ဒါကြောင့်ကိုယ့်ကိုမှန်မှန်တဲ့ value တွေစံနေနေပဲသွားပါတကယ်နိုင်ရမှာနိုင်လဲနိုင်နေပြီကျွန်တော်တို့ဒီ1962ခုတည်းရဲ့နိုင်ကြ2021တည်းရဲ့နိုင်နေတာကျွန်တော်တို့ဒီပြည်သူတွေကအမှန်တရားမှာကျွန်တော်တို့နိုင်နေတာကိုတို့အတင်းအကျပ်လာလူယူနေအမှန်ပါပါလို့ပြောတော့ credit ဝင်ယူနေတာဒါပေမဲ့ကျွန်တော်တို့ဒီနိုင်နေပြီသားကျွန်တော်တို့ဒီ on the elephant စင်ပေါ်မှာရှိနေတယ်ဆိုတာကိုပြည်သူတွေအမြဲတမ်းရင်ထဲမှာလုပ်တာပါကျွန်တော်တို့ဒီအောက်ကမဟုတ်ပါဘူးစင်ပေါ်ကပါကျွန်တော်တို့ဒီအမြဲတမ်းအနိုင်ဘက်မှာရှိနေပြီးတော့အဲ့ဒီအနိုင်ကိုခဏတော့ဒီပန်းတိုင်ကိုယူပြီးတော့ဒီအောက်လန်ကိုစိုက်ဖို့ပဲကျွန်တော်တို့ကြံတော့တယ်အဲ့ဒါလေးစိုက်တော့မှာအဲ့ဒါလေးကိုကျွန်တော်ပြောကြားလို့ရင်အားလုံးမင်္ဂလာပါခင်ဗျာ明白了吧